သမီးဒါပဲလေသမီးပြန်သွားမလို့မင်းအဲ့ဒါဆိုလဲသမီးမောင်လေးကိုသမီးချွေးလိုက်အောင်မမီသမီးနေဆင်းနေလို့ထားတယ်တေတေချာချာကျင်းတော့မမီနေပြီးတော့ကချင်းလုံးဆိုင်သွားလိုက်အောင်မေတေချာတော့မင်းလက်ထက်အထိုင်းတော့မောင်လေးကိုသွားပြီဒါပဲအမေကလေ꽈ဲတိုင်းပဲအိမ်ဖို့ခေါ်ပါဆိုတော့မခေါ်မခေါ်နေတာကြာနေတာပဲချာလာတဲ့ပတ်စံတွေတေအမေတော့ပါတော့များဖြစ်နေတာမသိဘူးအမေကတမျိုးဟိုလသားကတမျိုးအဲ့ဒါအိမ်မအောင်မနေချင်တာကရန်ကြံကောင်းပြီးပြောတော့ငါအင်္ဂလာမဆိုငါပဲလုပ်နေမင်းဘာတွေလုပ်နေရလဲဟိုမှာလေးအင်္ဂါခွေးကိုသမီးကျွေးနေလို့ကြာနေလိုက်တာ sorry ရပ်ပြီဒီမှာကောင်းမလေးချက်လာမင်းကြည့်ခွေးမင်းမျိုး sorry ပါဒီနေ့တော့ကြာတော့ကြာနေပြီလားညမေတခါလာလည်းအဲ့လိုပဲ agree မေကအမြန်တော့ကြာမြန်တော့မဟုတ်ပါဘွာဒီလိုကလည်းဘာမဟုတ်လဲအခုတောင်ငါခေါ်လို့ရောက်လာတာသူဟဲ့တာဒီမှာဘာလဲလုံးရလဲနင်းမအောင်အပြင်းလာနေမှာကလေးမတော့နေအောင်ဟိုကနေကွာခဏနေအောင်ကောလို့မမီရောမောင်တို့ထမင်းကျွေးမှသွားတာဆိုတော့ထမင်းဘာကြီးနဲ့ဒီမှာတာလာနေပြစ်ထားခဲ့တယ်တရားဟုတ်ရမှာလေတမီးသူ့အတေချာမေးပြီးမစားတော့ဘူးဆိုလို့တမီးထွက်ခဲ့လိုက်တာအော်အေးအဲ့ဆိုပြန်လာတော့ရှင်တမီးမောင်လည်းကျုပ်ဝယ်ပြအောင်လားအေးစားလာဟယ်လိုရောဟယ်လိုဘာလို့ရမင်းရောမလေးအမေလေးဒီခုကဆိုငါ့ကိုခိုင်းဖို့ပဲတတ်တယ်အခုလေးပြင်လေးသွားတာလို့ကတော့ခိုင်းနေတယ်ခဏလေးနော်ဟယ်လိုကိုအော်ဟုတ်ကဲ့ကိုအကျေးဇူးနော်ကိုအော်တော်တော်လေးမအားရနော်မင်းတို့ကတော့ဟုတ်ပါဘူးငါဒူပန်းတော့ဖို့ကိစ္စလေအဲဗီဇာရပြီဆိုလို့ငါ့ကိုလမ်းပြောလို့အဲအင်းဤတကယ်ထောက်တော့လို့ပေါ့လေလေငါ့ကိုမတော်လားဟဲ့ငါတော့လေနိုင်ငံချမို့ဘူးဘီနေရာဖြစ်ဖြစ်အိမ်နဲ့ဝေးပြီဆိုရင်ကသွားချင်နေရပြချလာအဲ့ဆိုမြန်နိုင်ငံချမှာကြောင်းသွားတက်လိုက်လေအခုရန်ကုန်မှာ၅လတက်ယုံနေကွာဒီ scholarship ပေးတယ်တဲ့ဟိုက MTM Chinese Language School ဆိုလာပဲအဟုတ်တယ်ဟုတ်တယ် MTM Chinese Language School တဲ့အော်အဲ့လားငါတည်ရဲ့ဒါနဲ့နေကြောင်းသွားမယ်ဆိုရင်တော့ဒီလားဟာနေ့စင်မတိုင်ခင်သွားတာကိုကောင်းမှကျင်းတော့ဘာဖြစ်လို့လဲ discount ရှိတယ်တဲ့နင်းစူးစမ်းစူးစမ်းတလို့ကွာ scholar ကို full scholar ရှိရမှာနောက်ပြီးတော့ဒီစီစားစစ်အကုန်ငင်းကွာနောက်ကတွားစိတ်လာစိတ်ကွာအကုန် free ကွာဆိုးတော့မဆိုးတော့ဒါနဲ့ငါတို့အေး၅လပြည့်တင်တက်ပြီလို့ရှင်ဘင်းငါတွေတွားလို့ရမှာလားတရုတ်နဲ့ထိုင်ဝမ်ကိုတွားရမှာလေငါတရုတ်စကားမှမတက်တော့တင်ယူလေးတင်ယူလေးအဲ့ဟာငါ၅လပြည့်တင်တန်းရှိတယ် MDM မှာသူကွာတိတဲ့တူကမတိတဲ့တူကအဲ့၅လအတွင်းမှာအကုန်လုံးကိုပြန်တင်ပေးရအဲ့ပေါ့ဆိုးတော့မဆိုးပါဒါမဲ့လေငါတရားစဉ်းစားလိုက်အောင်မယ်အခုလို့ဆေးတော့စဉ်းစုံမယ်ဟုတ်ပြီဟုတ်ပြီตาเปียวเนี่ยซาซาตีโชลาตาเอ้ยโหมาจิตาตาว่ะทีวีจิไรเนาะมาละละเลดิเนาะตุ้ยล่ะเนาะเอ้ยเอ๊ะจิแจกาวเนเนาะเอ้ยหุบีเนาะก็เปลี่ยนซ้ําเมอีซ้ําเมหุบีชุชุเลเนาะเอ้ยหุบีไม่ได้ละชิเสียกาวไล่ตาเอ้ยหุบีเนาะกูซ้ําเมมัมมี่ตะเมียเปลี่ยนตาออกมั้ยตะเงินชิเลยောက်นี่ตะเมียเปลี่ยนน้อจ่ําเมเนาะเอ้ยหุบีตะเมียตะเมียเอ๊ะเปลี่ยนจ่ําแจ๊ะแจ๊ะแจ๊ะอ๋อแจ๊ะเวคายมรอซอไปยောက်ตัวละเอกรีเอกรีลาบีทีนี้ไม่ต้องมาแล้ว
တက်မှာပြီးတက်စမ်းပါကွာတောင်းမယ် Okay မမရေရေညအုပ်ဝင်စားတယ်ကောင်းမိုးတယ်ဆက်သွားမလဲအဲ့တော့လည်းမမိုင်းလဲတော့ကွာတစ်ခွက်တောက်တဲ့နဲ့မိုးရဖွဲ့ကြီးကွာပေါင်းလို့မကောင်းနောက်ခါကျရင်မျိုးနဲ့မသွားတော့အဲ့ဆိုလည်းငါ့ကိုယင်ပို့ထားလိုက်နော်ဟာတာရင်ရှင်းပါအဲ့ဟာအာ။ဟေး။ဟေး။အဲ့ဒါမပေါလိ။ဟာဒီပေါ်ရှာ။ကိုလေး။ကိုလေး။ဒီလိုပေါ်ဟောင်းဟောင်းလေးကိုဆက်ကြပါဦး။